လေးစားပါတော့မဲဆန္ဒရှင်မိဘပြည်သူများခင်ဗျာလာမယ့်2026ခုနှစ်ဇန်နဝါရီလ25ရက်နေ့မှာရွေးကောက်ပွဲအပိုင်း3ကိုကျင်းပပြုလုပ်တော့မှာဖြစ်ပါတယ်။အဲဒီရွေးကောက်ပွဲအပိုင်း3မှာကျွန်တော်တို့လင်းမြနာမြို့နယ်လည်းအပါအဝင်ဖြစ်ပါတယ်။လင်းမြနာမြို့နယ်အတွင်းမှာရှိကြတဲ့မဲဆန္ဒရှင်မိဘပြည်သူများအနေဖြင့်စက်ကလုံးနှိပ်မဲပေးတတ်အောင်ကျွန်တော်အနေနဲ့အနေငယ်များရှင်းလင်းတင်ပြသွားမှာဖြစ်ပါတယ်။လေးစားပါတော့မဲဆန္ဒရှင်မိဘပြည်သူများခင်ဗျာ2026ခုနှစ်ဇန်နဝါရီလ25ရက်နေ့နံနက်မဲရုံစဖွင့်ပြီဆိုတဲ့အခါမှာမိဘပြည်သူများအနေဖြင့်မိမိတို့မဲစင်းမှာမိမိနာမည်ပါရှိတဲ့မဲရုံကိုတွားအောင်ဖြစ်ပါတယ်။မိမိနာမည်ပါရှိတဲ့မဲရုံကိုရောက်ရှိတဲ့အခါမှာမိဘပြည်သူများအနေဖြင့်မှတ်ပုံတင်အဓိကယူဆောင်လာဖို့လိုအပ်ပါတယ်။မဲရုံကိုရောက်တဲ့အခါမှာမှတ်ပုံတင်ကိုပြပြီးတဲ့နောက်မဲစင်းမှာမိမိနာမည်ကိုကြည့်ပြီးတော့လက်မှတ်ထိုးရမှာဖြစ်ပါတယ်။အဲဒီလိုလက်မှတ်ထိုးပြီးပြီဆိုတဲ့အခါမှာလျှို့ဝှက်ဆန္ဒပြုကမ်းတဲ့ကိုတွားရမှာဖြစ်ပါတယ်။ပထမအဆုံးလျှို့ဝှက်ဆန္ဒပြုရမှာတော့ပြည်သူ့လွှတ်တော်ကဏ္ဍပဲဖြစ်ပါတယ်။ပြည်သူ့လွှတ်တော်ကဏ္ဍမှာမဲပေးတော့မယ်ဆိုလို့ရှိရင်ဒီပုံစံလေးဟာစက်ကလုံးနမူနာပဲဖြစ်ပါတယ်။လျှို့ဝှက်ဆန္ဒပြုကမ်းထဲမှာဤပုံစံနဲ့အလားတန်တူစက်ကလုံးကိုတွေ့ရမှာဖြစ်ပါတယ်။ပထမဦးဆုံးမဲဆန္ဒရှင်ပြည်သူတယောက်အနေဖြင့်လျှို့ဝှက်ဆန္ဒပြုကမ်းထဲကိုရောက်တဲ့အခါမှာမီးစိမ်းလေးလင်းလာတဲ့အထိစောင့်ရမှာဖြစ်ပါတယ်။ဒီနေရာဒီမီးစိမ်းလင်းမှာဖြစ်ပါတယ်။အဲ့ဒီနေရာမှာမီးစိမ်းလင်းလာပြီဆိုတဲ့အခါမှာမဲဆန္ဒရှင်မိဘများအနေဖြင့်အဲ့ဒီအောက်မှာပါတီများကိုတွေ့ရမှာဖြစ်ပါတယ်။လင်းမြနာမြို့နယ်မှာပါတီ9ပါတီရှင်ပြိုင်မှာဖြစ်တဲ့အတွက်ကြောင့်ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဒီနေရာတနေရာမှာတွေ့မှာဖြစ်ပါတယ်။မိဘများအနေဖြင့်ချင်းသေးတစိမ့်အစိမ်းရောင်မှာအလဲကောင်းတပြေကက်ကလေးနဲ့အနီရောင်တိုင်းလေးရဲ့ရှေ့မှာချင်းသေးကလေးကိုတွေ့ရမှာဖြစ်ပါတယ်။ဒီချင်းသေးတစိမ့်ကိုတွေ့ပြီဆိုတဲ့အခါမှာအဲ့ဒီချင်းသေးတစိမ့်ရဲ့ဘေးကစက်ကလုံးအပြာလေးကိုတစ်ချက်နှိပ်လိုက်ရမှာဖြစ်ပါတယ်။အဲ့ဒီလိုနှိပ်လိုက်ခြင်းအပြင်လူချင်းမင်းပေးလိုက်တော့မဲလက်မှတ်ဒီလျှို့ဝှက်ဆန္ဒပြုကမ်းအတွင်းမှာရှိတဲ့ပရင်တာကတဆင့်မဲပုံးတွေကိုကျသွားမှာဖြစ်ပါတယ်။ဒါကတော့ပြည်သူ့လွှတ်တော်ကဏ္ဍအတွက်ကိုမဲပေးခြင်းဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးပြည်သူ့လွှတ်တော်အခမ်းအနားနေပြန်လည်ထွက်ခွာလာပြီးတဲ့နောက်အမျိုးသားလွှတ်တော်မှာဆက်လက်ပြီးမဲပေးရအောင်မှာဖြစ်ပါတယ်။အမျိုးသားလွှတ်တော်ကဏ္ဍအတွက်မဲပေးမယ်ဆိုရင်လည်းလူကြီးမင်းရဲ့မဲစည်းမှာကြည့်ရှုပြီးလက်မှတ်ထိုးရအောင်မှာဖြစ်ပါတယ်။အဲဒီမဲစည်းမှာလက်မှတ်ထိုးပြီးတဲ့အခါမှာလျှို့ဝှက်ဆန္ဒပြုကမ်းတဲ့ကိုဝင်ရောက်အောင်မှာဖြစ်ပါတယ်ခင်ဗျာ။လျှို့ဝှက်ဆန္ဒပြုကမ်းတဲ့ကိုရောက်ရှိလာတဲ့အခါမှာဒီအခုပြထားတဲ့ပုံစံဟာလျှို့ဝှက်ဆန္ဒပြုကမ်းထဲမှာရှိတဲ့အမျိုးသားလွှတ်တော်ကိုမဲပေးရမယ်စက်ကလုတ်ခုံနမူနာပုံစံပဲဖြစ်ပါတယ်။အဲဒီကိုရောက်ရှိတဲ့အခါမှာအရင်ဦးဆုံးဒီနေရာမှာပြထားတဲ့မီးစိမ်းလေးလင်းအောင်စောင့်ရမှာဖြစ်ပါတယ်။အဲဒီမီးစိမ်းလေးလင်းလာပြီဆိုတဲ့အခါမှာပါတီ9ပါတီရှင်ပြိုင်တဲ့နေရာမှာတနေရာတွင်ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီရှိပါတယ်။အဲဒီပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီတစ်စိတ်ကလေးရဲ့ဘေးနားမှာရှိတဲ့စက်ကလုံးအပြာလေးကိုတစ်ချက်နှိပ်ပြီးမဲပေးရမှာဖြစ်ပါတယ်။အဲဒီလိုနှိပ်လိုက်တဲ့အခါမှာလူချင်းမင်းပေးဆန္ဒပြုလိုက်တော့မဲလက်မှတ်ဒီပရင်တာကနေတစ်ဆင့်လျှို့ဝှက်ဆန္ဒပြုမဲပုံးတွေကိုကြာရောက်သွားမှာဖြစ်ပါတယ်။ဒါဆိုလို့ရှိရင်အမျိုးသားလွှတ်တော်ကဏ္ဍအတွက်မဲပေးရွေးချယ်ခြင်းကဏ္ဍပြီးဆုံးပြီဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးတိုင်းဒေသကြီးလွှတ်တော်အတွက်ဆက်လက်၍မဲပေးရအောင်မှာဖြစ်ပါတယ်။အမျိုးသားလွှတ်တော်အခမ်းကနေပြန်လည်ထွက်ခွာလာပြီးတဲ့နောက်တိုင်းဒေသကြီးလွှတ်တော်အခမ်းကိုမဲပေးရန်အတွက်မိမိအမည်စရင်းရဲ့ဘေးမှာဆက်လက်ပြီးလက်မှတ်ထိုးဖို့လိုအပ်ပါတယ်။ဒါကြောင့်မို့လို့မိမိအမည်စရင်းမဲစရင်းဘေးမှာလက်မှတ်ထိုးရအောင်မှာဖြစ်ပါတယ်။အဲဒီလိုလက်မှတ်ထိုးပြီးတဲ့အခါမှာတိုင်းဒေသကြီးလွှတ်တော်လျှို့ဝှက်ဆန္ဒပြုကမ်းအတွင်းကိုဝင်ရောက်အောင်မှာဖြစ်ပါတယ်ခင်ဗျာ။တိုင်းဒေသကြီးလွှတ်တော်လျှို့ဝှက်ဆန္ဒပြုကမ်းတဲ့ကိုရောက်ရှိပြီးဆိုလို့ရှိရင်ယခုပြထားတဲ့နမူနာပုံစံအတိုင်းစက်ကလုတ်ခုံကိုတွေ့ရမှာဖြစ်ပါတယ်။ဒီစက်ကလုတ်ခုံဒီတိုင်းဒေသကြီးလွှတ်တော်အတွက်ပေးထားတဲ့စက်ကလုတ်ခုံဖြစ်ပါတယ်။အဲ့ဒီနေရာမှာရောက်ရှိပြီးဆိုလို့ရှိရင်အရင်ဦးဆုံးရခိုင်ရှေ့ကတင်ပြခဲ့သည့်အတိုင်းမီးစိမ်းလေးလင်းလာအောင်စောင့်ရမှာဖြစ်ပါတယ်။ဒီနေရာမှာမီးစိမ်းလေးလင်းလာပြီဆိုတဲ့အခါမှာရှင်ပြိုင်တဲ့ပါတီ9ပါတီရှိတဲ့အတွက်ကြောင့်ခလုံ9ခုရှိပါတယ်။အဲ့ဒီအထက်မှာတနေရာဒီပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကခလုတ်ဖြစ်ပါတယ်။အဲဒီတော့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကိုမဲပေးမယ်ဆိုလို့ရှိရင်
ပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီတစိတ်ကလေးရဲ့ဘေးနားမှာရှိတဲ့စက်ကလုတ်အပြာလေးကိုနှိပ်ချင်းဖြင့်မဲပေးရွေးချယ်နိုင်ပါတယ်။လိုနှိပ်လိုက်တဲ့အခါမှာတိုင်းဒေသကြီးလွှတ်တော်ဆန္ဒမဲလက်မှတ်ဟာပရင်တာကနေတဆင့်လျှို့ဝှက်ဆန္ဒပြုခန်းတွေကမဲပုံးတွေကိုကျသွားမှာဖြစ်ပါတယ်ခင်ဗျာ။လေးစားပါတော့မဲဆန္ဒရှင်မိဘပြည်သူအပေါင်းတို့ခင်ဗျာဆက်လက်ပြီးကရင်တိုင်းရင်းသားနဲ့ရခိုင်တိုင်းရင်းသားမဲဆန္ဒရှင်များအနေဖြင့်ဆက်လက်ပြီးကရင်တိုင်းရင်းသားမဲပုံးကိုလည်းဆက်လက်ပြီးစက်ကလုံးနဲ့ရွေးချယ်နိုင်ပါတယ်။ရခိုင်တိုင်းရင်းသားမဲပုံးကိုလည်းဆက်လက်ပြီးစက်ကလုံးနဲ့ရွေးချယ်နိုင်ပါတယ်။ပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီမှကရင်တိုင်းရင်းသားကိုယ်စားလှယ်ဖြစ်ဦးစောလင်းကရွေးချယ်ခံမှာဖြစ်ပြီးရခိုင်တိုင်းရင်းသားကိုယ်စားလှယ်ဖြစ်ဦးစိုးညွန့်မှရွေးချယ်ခံသွားမှာဖြစ်ပါတယ်။လေးစားပါတော့မဲဆန္ဒရှင်မိဘပြည်သူများခင်ဗျာမဲယုံတွေကိုရောက်ရှိတဲ့အခါမှာမိမိတို့၏အနာဂတ်ကိုဥဆောင်လမ်းပြမဲ့ခေါင်းဆောင်များကိုရွေးချယ်တဲ့နေရာမှာစိတ်အေးထားပြီးတော့မိမိတို့ဒီခလုံးနှိမ်မမားအောင်အထူးသတိထားဆောင်ရွက်ကြအောင်မှာဖြစ်ပါတယ်။ဒါတွေမကပါဘူးမတိတာနားမလဲတာမရှင်းနေတာရှိတဲ့အခါမှာတက်ဆိုင်ရာမဲယုံမှုမှတစ်ဆင့်လုံခြုံရေးဝန်ထမ်းများအစရှိတဲ့မဲယုံမှတာဝန်ကျသူများကိုဖြည်းဖြည်းစစ်စစ်အေးမေးမြန်း၍မိမိမတိတာများကိုမေးမြန်းနိုင်ပါတယ်။မေးမြန်းပြီးမိမိဆောင်ရွက်တဲ့ဆောင်ရွက်တဲ့များကိုဆောင်ရွက်တဲ့ဆောင်ရွက်ထိုက်တဲ့များကိုဆက်လက်ပြီးဆောင်ရွက်နိုင်ပါတယ်ခင်ဗျာ။မိဘပြည်သူများမှန်မှန်ကန်ကန်ရွေးချယ်နိုင်ကြပါစေကြောင်းဆုမွန်ကောင်းတောင်းအပ်ပါတယ်ခင်ဗျာ။